Okay, TBH Labs လေးကြိုဆိုပါရစေကျွန်တော်ဒီနေ့ showcase လုပ်ပေးမှာက MSI ရဲ့ gaming laptop အကိတ်ကြီး Raider GE67 HX ပါ GE series ဆိုတာက MSI ရဲ့ high end gaming series သူ့ရဲ့အထက်မှာ Titan GT series တခုပဲရှိတော့တယ်ကျွန်တော်တို့ရထားတဲ့ GE67 ကဒီ GE66 ရဲ့မျိုးဆက်လို့ပြောလို့ရတယ်အခုဒီ GE67 က GE66 နဲ့ရှင်လို့ရှိရင်ဒီဇိုင်းပိုင်းအပြောင်းလဲတော့အများကြီးမလုပ်ထားဘူးဒါပေမဲ့ performance ပိုင်းမှာအများကြီးကွာသွားပြီဆိုတော့ဒီ laptop အကိတ်ကြီးကဘယ်သူတွေအတွက်ဖြစ်မလဲဘာတွေထူးမလဲကြည့်လိုက်အောင်ဒီဇိုင်းပိုင်းမှာဒီ GE67 model ရဲ့အဖုံးဘက်ဒီဘယ်ဘက်အစွန်နာမှာ laser engrave လုပ်ထားတဲ့ MSI logo အကြီးကြီးပါတယ်ပြီးတော့အောက်ဖက်ချမ်းတစ်ခုလုံးကို cooling ပိုကောင်းအောင်လို့ air intake grill တွေကို real design ပြန်လုပ်ထားတယ်အဲ့ဒါလွဲလို့ရှိရင်ဒီ list တွေ keyboard တွေအဲ့မှာသုံးထားတဲ့ metal material တွေရောအောက်မှာသုံးထားတဲ့ hard plastic တွေရောအကုန်တူတူပဲ exhaust grill ကိုဒီ laptop ရဲ့ဘေးဘက်ချမ်းနဲ့နောက်ဘက်ချမ်းမှာထည့်ထားတယ်အရှိဘက်ချမ်းက LED ဘာကြီးကလည်း signature အနေနဲ့အခုရှိတော့မယ်ဒီဇိုင်းရဒီအချိုးအကွေတွေတောင်းကျချိုးထားတာတွေက gaming laptop အကျန်းစားတစ်ခုမှန်ဒီ serious gaming laptop တစ်ခုဆိုတာကိုသိကြစေတယ်အခုနောက်ပိုင်း low profile gaming laptop တွေလိုမျိုး business ဆန်တဲ့ looks မျိုးလုံးဝမပေးဘူးလုံးဝ gamer vibe အပြည့်နဲ့သိရမှာအဲ့လို hinge က stable ဖြစ်တယ်ဆိုပေမဲ့တော့နည်းနည်းလေးပြော့တဲ့ဘက်ကိုသွားတယ်ဖွင့်ရပိတ်ရတာတော့အဆင်ပြေပါတယ်ဒီ port စီအနေနဲ့က laptop ရဲ့ညာဘက်မှာ USB 3.0 နှစ်ခု full size SD character တစ်ခုထည့်ထားတယ်အနောက်ဘက်ချမ်းမှာ Thunderbolt 4 support လုပ်တဲ့ Type C port တစ်ခု Ethernet port တစ်ခု display port တစ်ခု AC port အဲ့ဒါရှိမယ်ဘယ်ဘက်ချမ်းမှာ USB A 3.1 Gen 2 USB C 3.2 Gen 2 3.5mm jack အဲ့ဒါတွေပါမယ် webcam ရဲ့ quality ကအရန်မကောင်းတယ်လို့ Windows Hello support လည်းမလုပ် fingerprint scanner လည်းမပါဘူးဆိုတော့ password ရိုက်ပြီးပဲဝင်ရမယ်ဒါကအဲ့ဒီဘိုင်းတွေကိုထည့်ကိုမစဉ်းစားထားဘူးတော့ performance သမားသိရမလားkeyboard layout ကတခြား MSI laptop တွေမှာမြင်နေကြပုံစံမျိုးပဲ key travel ကဒီလိုမျိုး form factor ကြီးတဲ့ gaming laptop တစ်လုံးအနေနဲ့ဆိုရင်နည်းတယ်လို့တော့ပြောလို့ရတယ် Ultrabook ဒီမှာပါတဲ့ keyboard တွေကိုသုံးရတဲ့ experience နဲ့နည်းနည်းပိုနီးစပ်တယ် feedback ကနည်းနည်းလေးပျော့တယ်ဒါပေမဲ့ဒီ gaming laptop တစ်လုံးမှာ keyboard ကစာရိုက်လို့အရင်မကောင်းတာနားလည်ပြီးလို့ရတယ် gaming အတွက်ကတော့အဆင်ပြေပါတယ် Power key RGB backlight လည်းပါတယ် trackpad ကလည်းအရင်ကြီးတဲ့ပဲမရောက်ဘူးဒါပေမဲ့ gesture တွေကိုတော့အဆင်ပြေသုံးလို့ရတဲ့ USR လောက်ရှိတယ်သူရဲ့အထူက 23.4mm ရှိတယ်အလေးချိန်က 2.5 kg ဆိုတော့9ပေါင်ခွဲဝန်းကျင်ဆိုတော့ portable တော့ဘယ်လိုနည်းနည်းမှမဖြစ်ဘူးသူရဲ့ charging brick နဲ့ဒီ cable နှစ်ခုပေါင်းက3ပေါင်ထက်လေးတယ်ဆိုတော့အပြင်ကိုတည်သွားမယ်ဆိုရင်10ပေါင်ခွဲလောက်တည်ရမယ့်အနေအထားမျိုးမှာရှိတယ်ဟိုဒီယူသွားခြင်းမယ်ဆိုရင်တော့နည်းနည်းတော့ခါနာလိမ့်မယ်နောက်တစ်ခုကသူ့မှာ USB Type C နဲ့အောက်သွင်းလို့ရတဲ့ PD charging လည်းမပါဘူးဆိုတော့ဒီ charging brick ကြီးကမယူသွားဘူးဆိုလို့ရှိရင် battery ပေါ်မှာပဲလုံးဝမှီခိုရမယ့်သဘောရှိတယ်ဆိုတော့ဒီကောင် portable laptop တစ်လုံးဆိုတာမျိုးထက် desktop replacement ကိုဦးတည်ပြီးသွားထားတာအရင်သိတာတယ်သူရဲ့ display တွေ performance တွေကလည်းတော်ရုံတန်ရုံ desktop တစ်လုံးထက်ကိုပိုကောင်းတယ်ဗျာ okay ဆိုတော့ display ကဒီ laptop မှာအသက်ပဲ 15.6 inches 240Hz OLED panel resolution က 1440p ရှိတယ် OLED panel တွေကအရင်တုန်းက laptop တွေမှာမြင်မှုတယ်ဆိုပေမဲ့ 60Hz တွေပဲအခုလိုမျိုးဒီ 240Hz OLED တွေကလုံးဝအနှစ်ကြီး response time ကဗျာလုံးဝကောင်းတယ်ဆိုတာမျိုးတည်းဗျာသိမလားဟို competitive FPS game တွေမှာလုံးဝ very good brightness က 350 nits ဝန်းကျင်လောက်ရတယ် indoor usage အတွက်ကောင်းကောင်းအဆင်ပြေတယ် outdoor usage အတွက်ကကျတော့ glossy panel ဖြစ်နေတာရယ် brightness အရင်မများတာရယ်အဲဒါကြောင့်အရင်သုံးလို့ကောင်းမှာမဟုတ် OLED panel တွေရဲ့အားသာချက်အတိုင်းပဲပေါ့နော် true black ရတဲ့အတွက် backlight bleeding လုံးဝမရှိဘူး viewing angle မှာရမ်းကောင်းတယ် color shift ဖြစ်တာလုံးဝမရှိဘူးcolor ဘိုင်းမှာ sRGB 89.7% DCI-P3 71.7% Adobe RGB 75.2% coverage ရတယ် photo editing video editing content creator laptop ဘလို့မှာသုံးများအကုန်ကောင်းတယ်အပြင်မှာမသုံးဆိုရင် speaker တွေကလည်းမဆိုးသူက laptop တစ်လုံးအနေနဲ့ high စေ mid စေမှာ clear ဖြစ်တယ် bass တွေကရှိတဲ့လောက်ရှိတယ်ဒါပေမဲ့ full volume မှာနည်းနည်းလေးတော့ distort ဖြစ်ချင်တယ်လို့ရှိတယ်ပုံမှန် media consumption နဲ့ gaming တို့ကတော့ဒါလုံလုံလောက်ရှိတယ်လို့ပြောလို့ရပါတယ် performance ဘိုင်းမှာကဒီ laptop က Intel Core i7 12800 HX CPU
16 core 24 thread processor multi threaded performance ဒီမှာတော်တော်လေးကျန်းတယ် multi threaded performance ဒီမှာတော့ Core i9 12900HK ထက် 25% လောက်ပိုမြန်တယ် Ryzen 5ရဲ့ 5900HS ထက်လည်း 40 to 45% လောက်ပိုမြန်တယ် single core performance မှာကျတော့ဒီ Core i9 12900HK နဲ့တူတူလောက်ပဲတော့ GPU မှာကျတော့3070 Ti mobile GPU 25W dynamic boost နဲ့တော့ 150 TDP ထိရတယ်ပုံမှန် RTX 3070 Ti ကိုဒီ 130W လောက်ပဲရတဲ့ TDP နဲ့ရှင်လိုက်မယ်ဆိုလို့ရှိရင် 12% လောက်ပိုမြန်တယ် Extreme mode မှာထားမယ်ဆိုရင်တော့ CPU ကို 55W GPU ကို 150W မှာအမြဲတမ်း constant run တယ် benchmark တွေကတော့ကျွန်တော်တို့အခုဒီမှာစမ်းပြထားတဲ့အတိုင်းပဲဒီ AAA title တွေနဲ့ benchmark တွေကိုဒီမှာပြထားတယ်အော်နေ benchmark တွေပြောနေရင်းနေပေါ့နော်တခါတည်းပြောပြလိုက်ဖို့ကဒီ max switch လည်းပါတယ်ပြီးတော့ noise test လည်းကျွန်တော်တို့ဒီမှာစမ်းပြထားတယ်storage တော့ကသူ့မှာ PCI Express Gen 4နှစ်ခုစိုက်လို့ရတယ် default အနေနဲ့က 1TB Samsung PM9A1 PCI Express 4x4 NVMe SSD ပါတယ်မလေးရှိတာနောက်ထပ်တစ်ခုကို slot တစ်ခုအလွတ်ထားတယ် RAM က 16GB DDR5 RAM ကိုသုံးထားတယ် upgrade လုပ်ဖို့အတွက်နောက်ထပ် RAM slot အလွတ်တစ်ခုလည်းထပ်ပါတယ် battery အနေနဲ့ကလုံးဝအကြီးဆုံး size 99.9 Wh battery life က 50% brightness balance profile နဲ့ Wi-Fi နဲ့ web surfing လုပ်မယ်ဆိုရင်9နာရီဝန်းကျင်လောက်ရတယ် full brightness full လုပ်မှာဆိုရင်တော့2နာရီဝန်းကျင်လောက်ပဲရမယ်ဆိုတော့အချိန်တော်တော်များများမှာတော့သူ့မှာပါတဲ့ 330W adapter ကြီးကိုဆောင်းထားလိမ့်မယ် Okay ဆိုတော့အကြမ်းမြင့်အနေနဲ့ပြောရရင်ဒီ laptop က performance ဘိုင်းနဲ့ display ဘိုင်းမှာတော်တော်လေးကိုကျန်းတယ်သူ့ထက်ကျန်းတာမရှိသလောက်ကိုနည်းတယ် game တော်တော်များများကို share ဆောက်လို့ကောင်းမဲ့ laptop တလုံး content creation အတွက်လည်းတော်တော်ကောင်းတယ်အားနည်းချက်ဆိုလို့သူက keyboard ကိုတိတ်အားမရတာရယ် Windows Hello အတွက် fingerprint ရော face unlock တော့မပါတာရယ်အဲ့လောက်ပဲရှိမယ် portable မဖြစ်တာကတော့ထည့်မပြောနေတော့ဘူးဒီ laptop တွေရဲ့သဘာဝပဲဆိုတော့ခင်ဗျားဒီ laptop ကိုဘယ်လိုမြင်လဲသူ့ရဲ့ performance နဲ့ portability နဲ့ကိုလဲလဲရတာတန်တယ်လို့မြင်လား 240Hz OLED panel ကြီးကိုဟောစမ်းသုံးခြင်းစိတ်ရှိလားအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တော့